COVID-19 ကာလမှာဆောင်ရွက်ရှောင်ရွက်တွေနဲ့ပတ်သက်ပြီးပြောပြချင်ပါတယ်အပြင်ကပြန်လာတိုင်းဖုန်းကိုတန်ရှင်းရေးမပြုတ်လို့ပဲအသုံးပြုခြင်းမှရှောင်ခြင်းမှဖုန်းကိုမမေ့မလျော့တန်ရှင်းရေးပြုတ်လို့ပြီးမှအသုံးပြုပါတငယ်ချင်းမိတ်ဆွေတွေနဲ့တွေ့ပါကလက်ဆွဲပွေဖက်နှုတ်ဆက်ခြင်းမပြုပါနဲ့ခက်လန်းလန်းမှနေပြီးပြုံးပြနှုတ်ဆက်ပါချစ်သူဇုံတွဲတွေအနေနဲ့လက်တလောချိန်တွေ့ခြင်းမှရှောင်ခြင်းမှအိမ်မှာနေပြီးဖုန်းနဲ့သာဆက်သွယ်ပါလက်ကိုဖြစ်တယ်လို့စေချောခြင်းမပြုပါနဲ့စက္ကန့်20ကြာအောင်အချိန်ယူပြီးစနစ်တကျစေချောပေးပါတကားဖွင့်တဲ့အခါမှာတကားလက်ကင်ကိုလက်နဲ့တိုက်ရိုက်မထိတွေ့ပါစေနဲ့ပခုံးနဲ့တွင်းရဖြစ်စေတံတောင်နဲ့တွင်းရဖြစ်စေတကားကိုဖွင့်ပါ